တရုတ်နိုင်ငံကလွတ်တင်ခဲ့တဲ့ robot အာကာသယာဉ်တစ်စင်းကအခုလ2ရက်နေမှာတော့လကပားရဲ့တစ်ဖက်ခြမ်းကမျက်နှာပြင်ပေါ်ကိုအောင်မြင်စွာဆင်းသက်နိုင်ခဲ့ပြီးဖြစ်ပါတယ်။ဒါကတရုတ်အစိုးရရဲ့စရုပ်ထမြောက်အာကာသစူးစမ်းလေ့လာမှုဖြစ်ပြီးတော့ Chang'e 4လို့အမည်ပေးထားတဲ့အကြောင်းသိရပါတယ်။ကမ္ဘာမြေကနေလကပါစီကိုဥတီခဲ့တဲ့အာကာသခရီးစဉ်တွေအများအပြားရှိခဲ့ဖို့ပေမဲ့စဉ်သက်နိုင်ခဲ့တဲ့မျက်နှာပြင်ကကမ္ဘာဘက်ကကြည့်ရင်မြင်တွေ့နေရပြီးတော့နေရဲ့အလင်းရောင်ကျရောက်နေတဲ့မျက်နှာပြင်ပတ်ချမ်းပဲဖြစ်ပါတယ်။အခုတော့တရုတ်ကလွှတ်တင်ခဲ့တဲ့ robot ယာဉ်ကလရဲ့ဟိုဘတ်ချမ်းကမျက်နှာပြင်ပေါ်ကိုပထမအဦးဆုံးအကြိမ်စဉ်သက်နိုင်ခဲ့ပြီဖြစ်လို့ကြီးမားတဲ့အောင်မြင်မှုမှတ်တမ်းတစ်ခုဖြစ်လာခဲ့ပါတယ်။တရုတ်အစိုးရရဲ့ Chang'e 4အာကာသမစ်ရှင်အပါအဝင်2010ပြည့်နှစ်နောက်ပိုင်းမှာလကပါကိုဥတီရဲ့အာကာသစူးစမ်းလေ့လာမှုတွေထပ်မံပေါ်ထွက်ခဲ့တာကိုတွေ့ရပါတယ်။ဒါကနည်းပညာတိုးတက်လာမှုနဲ့အတူလကပါရဲ့လျှို့ဝှက်ချက်တွေထူးခြားစမ်းကြည့်မှုတွေကိုလူသားတွေပြန်လည်စိတ်ဝင်စားလာတဲ့အတိတ်ပဲလည်းဖြစ်ပါတယ်။2010ပြည့်နှစ်နောက်ပိုင်းလကဘာနဲ့ပတ်သက်တဲ့စူးစမ်းရှာဖွေမှုတွေပြုလုပ်ခဲ့တဲ့နိုင်ငံတွေကတော့တရုတ်နဲ့အမေရိကန်နိုင်ငံတွေပဲဖြစ်ပါတယ်။တိတိကျကျပြောရမယ်ဆိုရင်2010ခုနှစ်အောက်တိုဘာလကနေ2019ခုနှစ်ဇန်နဝါရီလအတောအတွင်းလကဘာခရီးစဉ်ပေါင်း10ခုအထိရှိခဲ့ပါတယ်။2010ခုနှစ်အောက်တိုဘာလ10ရက်နေ့မှာတရုတ်အစိုးရက Chang'e 2လို့နာမည်ပေးထားတဲ့အာကာသစူးစမ်းလေ့လာမှုမစ်ရှင်တစ်ခုကိုပြုလုပ်ခဲ့ပါတယ်။လူလိုက်ပါခြင်းမရှိဘဲနဲ့ robot ယာဉ်ငယ်ကိုအသုံးပြုခဲ့တဲ့ဒီမစ်ရှင်ကလာရဲ့ပလန်အတွင်းကိုအောင်မြင်စွာနဲ့ပဲဝင်ရောက်နိုင်ခဲ့ပါတယ်။2010ခုနှစ်အတွင်းမှာပဲအမေရိကန်အစိုးရလက်အောက်က NASA အဖွဲ့ဟာ Artemis လို့အမည်ပေးထားတဲ့လကဘာမစ်ရှင်ကိုစတင်ခဲ့ပါတယ်။ဒီမစ်ရှင်မှာပါဝင်တဲ့နှစ်စင်းတွဲအာကာသယာဉ်ကလကဘာရဲ့ပလန်ကြောင်းတွေကို2011ခုနှစ်မှာရောက်ရှိခဲ့ပြီးတော့နေရဲ့အကျိုးသက်ရောက်မှုအပေါ်လရဲ့တုံ့ပြန်မှုတွေကိုလေ့လာနိုင်ခဲ့ပါတယ်။စတိုင်းဆိုသလိုပဲ2011ခုနှစ်စက်တင်ဘာလ10ရက်နေ့မှာ App နဲ့ Flow လို့အမည်ပေးထားတဲ့နှစ်စင်းတွဲအာကာသယာဉ်ကို NASA အဖွဲ့ကထပ်မံလွှတ်တင်ခဲ့ပါတယ်။ဒီမစ်ရှင်ကိုတော့ NASA က Grey လို့နာမည်ပေးထားပြီးတော့လရဲ့မြေဆွဲအားနဲ့အတွင်းပိုင်းတိစောက်ပုံလေ့လာမှုဆိုတဲ့စာသားတွေရဲ့အတူကောက်စလုံးပဲဖြစ်ပါတယ်။နှစ်စင်းတွဲအာကာသယာဉ်ကလရဲ့ပတ်လန်းကြောင်းကနေတဆင့်မြေအတွင်းပိုင်းတိစောက်ပုံတွေကို6လကြာလေ့လာခဲ့တယ်လို့သိရပါတယ်။2013ခုနှစ်စက်တင်ဘာလ6ရက်နေ့မှာလေ NASA ရဲ့ကိုကဲမှုနဲ့လကပါရဲ့ပတ်လန်းကြောင်းအတွင်ကိုလေ့လာရေးယာဉ်တစ်စီးဆေလွတ်ခဲ့ပါသေးတယ်။ဒီမစ်ရှင်ကိုတော့လကပါရဲ့လေလုနဲ့ပတ်ဝန်းကျင်လေ့လာရေးမစ်ရှင်အဖြစ် LADEE လို့အမည်ပေးခဲ့ပါတယ်။နောက်သုံးလအကြာမှာတော့တရုတ်နိုင်ငံက၎င်းတို့ရဲ့တတိယမြောက်အာကာသစူးစမ်းလေ့လာမှုအဖြစ် Chang'e 3ကိုလွှတ်တင်ခဲ့ပါတယ်။ဒီဒီစိန်မှာတော့ U2 လို့ခေါ်တဲ့တရုတ်လုံ robot အာကာသယာဉ်ကလကပါရဲ့မျက်နှာပြင်ပေါ်ကိုပထမဆုံးအကြိမ်အဖြစ်အောင်မြင်စွာဆင်းသက်နိုင်ခဲ့ပါတယ်။ဒါအပြင်2014ခုနှစ်အောက်တိုဘာလမှာလည်းတရုတ်အာကာသအေဂျင်စီဟာ Chang'e 5T1 လို့နာမည်ပေးထားတဲ့ robot ယာဉ်ကိုလွှတ်တင်ခဲ့ပါသေးတယ်။ဒီမစ်ရှင်ကအခု2019ခုနှစ်မှာစတင်မဲ့ Chang'e 5ရဲ့အကျိုးဆန်းသက်ချက်ဖြစ်ခဲ့ပြီးတော့လကဘာအနီးကနေဖြတ်ပြန်တမ်းပြီးကမ္ဘာလေထုထဲကိုပြန်လည်ဝင်ရောက်ခဲ့ပါတယ်။လက်တလောနောက်ဆုံးပြုလုပ်ခဲ့တဲ့မစ်ရှင်ကတော့အစောပိုင်းကဖော်ပြခဲ့တဲ့တရုတ်နိုင်ငံရဲ့ Chang'e 4 mission မှာပဲလကဘာရဲ့တခြားတစ်ဖက်ခြမ်းကမျက်နှာပြင်မှာပထမဆုံးကြိမ်ဆင်းသက်ပြီးတော့လေ့လာမှုတွေလုပ်နိုင်ခဲ့တဲ့ Chang'e 4ကတရုတ်နိုင်ငံရဲ့အာကာသသိပ္ပံနယ်ပယ်မှာကြီးမားတဲ့အောင်မြင်မှုမှတ်တမ်းဖြစ်လာခဲ့ပါတယ်။Draper represented by Jennifer Jensen. နိဗျနာဒေါက်တာမှုနဲ့အတူတရုတ်နဲ့အိန္ဒိယတို့လိုအာရှနိုင်ငံကြီးတွေကအာကာသစူးစမ်းလေ့လာရေးနယ်ပယ်ကိုစိန်ခေါ်လာခဲ့ရကြတာ။အမေရိကန်နဲ့ရုရှားတို့လိုဥဆောင်နိုင်ငံတွေကလည်းအာကာသမစ်ရှင်တွေကိုအရှိန်မြှင့်တင်လာခဲ့ကြပြီးပဲဖြစ်ပါတယ်။အထူးသဖြင့် NASA အဖွဲ့ဟာအနာဂတ်လကဘာခရီးစဉ်အတွက်အမေရိကန်နည်းပညာကုမ္ပဏီ6ခုနဲ့စာချုပ်ချုပ်ဆိုဖို့ပြင်ဆင်ထားကြောင်းသိရပါတယ်။ NASA အဖွဲ့ဟာ Commercial Lunar Payload Service CLPS လို့ခေါ်တဲ့အာကာသသေယူပို့ဆောင်ရေးစာချုပ်ထုတ်ဆိုဖို့စီစဉ်ထားပြီးတော့လကဘာကိုအနာဂတ်အာကာသယာယီစခန်းအဖြစ်အခြေစိုက်ဖို့စီစဉ်နေတာပဲဖြစ်ပါတယ်။တနည်းအားဖြင့်တော့လကဘာရဲ့ပတ်ဝန်းကျင်လေထုနဲ့မြေသားနက်နက်တွေတွေကိုတူဖို့ရှာဖွေမဲ့လုပ်ငန်းစဉ်တွေအဲဒီကနေတဆင့် Mars လို့ခေါ်တဲ့အင်္ဂါဂြိုလ်ကိုစူးစမ်းလေ့လာမဲ့လုပ်ငန်းစဉ်တွေအတွက်လိုအပ်တဲ့ပညာရှင်နဲ့ပစ္စည်းကိရိယာတွေကိုအမေရိကန်နည်းပညာကုမ္ပဏီ6ခုကတာဝန်ယူပို့ဆောင်ပေးရမှာပဲဖြစ်ပါတယ်။ဒါကြောင့်လော်တလော့ပြုလုပ်ခဲ့တဲ့အာကာသစူးစမ်းလေ့လာမှုတွေနဲ့အနာဂတ်အစီအစဉ်တွေအရကမ္ဘာနိုင်ငံကြီးတွေကလကဘာကိုပြန်လည်စိတ်ဝင်စားလာပြီးတော့တွေးရှိမှုအသစ်တွေလည်းထွက်ပေါ်လာဖို့ရှိကြောင်းစီစဉ်တင်ဆက်လိုက်ရပါတယ်ရှင်။ဒီတစ်ပတ်စံတော်ချိန်ရဲ့သုတရေးရအစီအစဉ်ကိုဒီလောက်နဲ့ပဲရနာပါရစေ။နောက်တစ်ပတ်မှလည်းစိတ်ဝင်စားစရာဖြစ်မဲ့သုတရေးရအစီအစဉ်တွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်။